င်မန်းနေလိုက်ခင်ပါရှင်ဒီနေ့မှာတော့ baby ကတို့ရူ product လေးသုံးပြီးနေအောင်ကြိုးဘလိုကာကွယ်ကြမလဲဆိုတော့ပြောပြပေးခြင်းပါတယ်တို့ရူကနေထုတ်လုပ်ထားတဲ့ SPS C လေးနဲ့နေအောင်ကြိုးဘလိုကာကွယ်ကြမလဲဆိုတော့ပြောပြပေးခြင်းပါတယ်ဒီတို့ရူ Sakura toner လေးကိုအားလုံးကသိပြီးကြမှာပါဒီ toner လေးကအသားရည်ကိုကြီးလင်းစေရအရေးအကြောင်းတွေကိုလျော့ပါးစေရအပြင်ချွေးပေါက်တွေကိုလည်းကျင်းစေရဆိုတာသိကြလားရှင်တို့ရူရဲ့ SPSC လေးမသုံးခင်မှာပထမဆုံးအနေနဲ့တို့ရူရဲ့ Sakura Toner လေးနဲ့မျက်နှာကိုတန့်စင်ထားပါရယ်။ဒါကတို့ရူ Rye Mint နှုတ်ရည်လေး။သူ့မှာ SPF 26 PA Black Black Power နဲ့အတွက်နေအောင်ကြည်ကိုကာဝယ်နိုင်ပြီးတော့စောင်းသွားသွားယုံသွားသွားအလွယ်တကူလိမ့်လို့ရတယ်။ PP အစံပေးတင်တာကတော့ SPF တွေလိမ့်တဲ့အခါမှာနေပူရဲမထွက်ခင်နိုင်ကွယ်ဒါမှမဟုတ်မိနစ်20ဆိုပြီးလိမ့်ထားပေးစေချင်ပါတယ်ဒါမှသာနေအောင်ကြီးရဲ့တံကိုအပြည့်ဝကာကွယ်ပေးနိုင်မှာဖြစ်ပါတယ်ရှင်ဒီနှုတ်လေးကိုလိမ့်ရတာစိတ်ကက်ကက်လည်းမဖြစ်ဘူးသားရဲကိုလည်းအလွယ်တကူစိတ်ဝင်ပြီးရောမွေ့မွေ့လေးနဲ့အေးအေးလေးနေအောင်ကြီးကဘီဘီကိုအိုမင်းစေရဲ့အသားရည်ကိုညှဉ်းနှန်းစေရဲ့အတွက်တို့ရူနဲ့နေအောင်ကြီးကိုကာကွယ်ကြမယ်ဒီတို့ရူ Sunscreen Foundation က SPF 36 PA Black Black Power နဲ့အတွက်UVA နဲ့ UVB ရဲ့တန်ကိုတစ်နေ့တာလုံးအပြည့်အဝကာကွယ်ပေးနိုင်ပါတယ်။ဒီ foundation ကခင်ရလည်းအဆင်ပြေရယ်။ဖိထွက်ရင်လည်းမကွက်ဘူး။ဒါလေးကတို့ရူ cream ပဲလေး။သူ့မှာ SPF 25 PA Black Black Power နဲ့ဒါလေးကိုသုံးပြီးတော့နေအောင်ကြီးကိုထပ်ပြီးတော့ကာကွယ်နိုင်အောင်လုပ်လိုက်မယ်နော်။ဆိုရင်တို့ရူ SPF product လေးတုံးပြီးတော့နေအောင်ကြည်ရဲ့ကိုရေရေဝင်းထုတ်ဖို့အဆင်ပြေဖြစ်သွားပြီ။တပိတစ်ခုပြောချင်တာကတော့နေအောင်ကြည်ရဲ့ကိုထွက်မယ်ဆိုရင်အုတ်ထုတ်ဒါမှမဟုတ်ခီးလေးဆောင်ပြီးမှထွက်ပါနော်။